ခရိုင်စမောမျိုးတွင်ပြည်သူ့ရင်းနှင့်ပြည်သူ့ဆက်ဆံရေးဌာနကော်မတီစင်တာခန်းမတွင်ဂျွန်9ရက်နေ့နနက်7နာရီကသာသနာ့ရေးရာတိပညာပေးဆွေးနွေးပွဲတော်ရှိုးကျင်းပပြုလုပ်ရာသာသနာ့ရေးရာဦးစီးဌာနမြို့နယ်တာဝန်ခံဦးနိုင်ဦးကယခုလိုဆွေးနွေးပြောကြားခဲ့ပါတယ်ခင်ဗျာ။မင်္ဂလာပါဆရာ။ဟုတ်ကဲ့ပါ။ဆရာမိတ်ဆက်ပြုပါခင်ဗျာ။ဟုတ်ကဲ့ပါ။ကျွန်တော်ကတော့ UI နဲ့ခူဆန်ရောင်းဝယ်ဝင်ပြီးဌာနသာသနာ့ရေးရာဦးစီးဌာနဒွေတိုင်းဒေသကြီးအောင်လန်ခေသမောင်းဝဲမြို့နယ်မြို့နယ်တာဝန်ခံကျွန်တော်ဦးနိုင်ဦးဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။ကျွန်တော်တို့ဒီနေ့လေးကျွန်တော်တို့ပြည်သူတွေဒီအစားအသောက်ဟိုဘေးအန္တရာယ်ရှိနေပြီပေါ့ဆရာ။အဲ့ဒီစတဲ့ပတ်သက်ပြီးစားသုံးသူကြီးကဦးတီးဌာနကဖော်ပြနေတာပေါ့လေ။ဒါကြောင့်မလို့ဒီဆရာတို့ရဲ့ဒီစားသုံးသူကြီးကဦးစီးဌာနရဲ့ဆရာဒီမှတ်ချက်ကလေးတွေရှိရှိအောင်ရှင်းပြပြပါဦးဆရာ။ဟုတ်ကဲ့။ကျွန်တော်တို့စားသုံးသူကြီးကဦးစီးဌာနရဲ့ဒီမှတ်ချက်ကဘေးကင်းလုံခြုံစိတ်ချမှုရှိစေရန်ကျွန်တော်တို့စားသုံးသူပြည်သူများကိုအဓိကဟိုဆောင်ရွက်ရန်ဆိုတော့ဒီမန်ကျန်ကျွန်တော်ဆောင်ရွက်နေပါတယ်ဟုတ်လားဟုတ်ကဲ့ပါဆရာဆရာတော့မေးခွန်းလေးခုနေခုပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်စားသုံးရေးရာဦးစီးချတာနေတဲ့ဒီ PVD ဒီအစားအသောက်ကိစ္စနဲ့ပတ်သက်ပြီးဘေးရနဲ့ပြင်းရှင်းနေဖို့တဲ့ဆရာတို့အနေနဲ့ဘယ်လိုတွေပူပေါင်းဆောင်ရွက်နေကြလဲဆိုတာကိုလည်းရှင်းပြပေးပါဦးခင်ဟုတ်ကျွန်တော်တို့ကဟိုသက်ဆိုင်ရာဌာနနဲ့ညွန့်နယ်အတွင်းတွေ့ကျွန်တော်တို့စီမင်းโอเคကျွန်တော်မြန်မာနိုင်ငံရဲတပ်ဖွဲ့အားလုံးနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဟိုအခွင့်လိုက်ကျွန်တော်ရောင်းကြဒီဈေးတွေဈေးကုန်တယ်ကျွန်တော်ဈေးကိုအဲဘုန်းဆိုင်အဆိုင်နန်းကိုကျွန်တော်တို့အဓိကထားပြီးစစ်ဆေးဆောင်ရည်လည်းရှိပါတယ်။ဟုတ်ကဲ့ပါဆရာ။ဆရာတို့စားသုံးသူရဦးတည်ဌာနအနေနဲ့ဒါပြည်သူတွေကိုကျွန်တော်တို့ကကြည်ကြည်ပြတ်ပြတ်တာအသိပညာပြီးဖို့လိုအပ်မယ်လို့ဆရာကျင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။အဲတော့ဆိုတော့ဒီပုံညွှန်မှတ်သားလေးဒီစိတ်ဒီနဲ့ပတ်သက်ပြီးတော့မဘေယာလေးကပြည့်စုံတယ်ဘေယာလည်းမပြည့်စုံဘူးဆရာ။အဲနောက်တစ်ခုကဘယ်အစားအသောက်တွေကတော့ဟိုစားတော့တယ်လေ။ဘယ်အစားအသောက်တွေကတော့မစားတော့သေးဘူးဆိုတဲ့ဒီအချက်တွေပြည်သူတွေကြည်ကြည်ပြတ်ပြတ်သိရှိမှုတွေဖို့အတွက်ဆရာတို့အသိပညာပေးလုပ်ငန်းလေးကိုဆောင်ရွက်တယ်လို့ထင်ပါတယ်ခင်ဗျာ။ဆရာတို့အနေနဲ့ဘယ်လိုတွေဆောင်ရွက်တယ်လဲဆိုတာလေးကိုလည်းဆရာရှင်းပြပေးပါဦးခင်ဗျာ။ဟုတ်ကဲ့ကျွန်တော်တို့ကအခုကျောင်းသွင်းရာသီဟုတ်ကဲ့ရာသီရောက်ပြီဆိုရင်ကျွန်တော်တို့ကလေးတွေပေါ့ဟိုကျောင်းအဓိကကျွန်တော်လူလာတန်းလယ်တန်းအချက်တန်းဒီဟိုအတန်းလိုက်ပေါ့ကျွန်တော်တို့ကျောင်းသားတွေဟိုကျောင်းသားတွေအဓိကတွေ့ရရတာကောဟိုမုံဘဲတွေ့ရတာအဓိကလေကျွန်တော်တို့ level ကြီးကျွန်တော်တို့ကျောင်းအထက်က level ကြီးပေါ်ပြထားတဲ့ဟိုရောင်းချတဲ့ပုံစံကြီးပုံမျိုးမုံမျိုးသားမျိုးသားကျွန်တော်စားပေါက်ရန်အဲဘယ်လိုကျွန်တော်တို့ကအသိပညာပေးမယ်ဟောကျောင်းနေဖွင့်ပြီဆိုရပြန်ရင်ကျွန်တော်တို့ကျောင်းနေကိုကျွန်တော်တို့အသိပညာလေးဆောင်ရမယ်ကျွန်တော်တို့ဒီဟိုပုံနယ်ပွဲသားတွေကျွန်တော်တို့ရောင်းချတဲ့ဈေးတွေရာလဲဒီ level ကြီးတွေပြည့်စုံတဲ့ပုံပစ္စည်းတွေကိုကရောင်းချရန်အဲပိုပြည်လုံးနဲ့မပါတဲ့တွေ့သေးလုံးမှုရှိတဲ့ဟုတ်ကဲ့ဆက်အကျန်ကုန်ပြည်ကြီးကိုမြောင်းချရအောင်ဆိုပြီးကျွန်တော်တို့လည်းလက်ရှိလည်းအသိပညာပေးနေပါတယ်ဆက်လက်လည်းအသိပညာပေးတော့မှခင်ဗျာဟုတ်ကဲ့ပါဆရာဟုတ်ဘင်းကိုပြည်ညာရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနစမောင်းဝဲမြို့နယ်ရုံးမှာရိုက်ကူးထားခြင်းဖြစ်ပါတယ်ခင်ဗျာ